တမိုင်းတစ်လျှောက်မှာစစ်ပွဲတွေကြောင့်လူပေါင်းများစွာတည်ကြည်ကြတာမဆန်းပါဒါပေမဲ့စစ်သားပေါင်းရာနဲ့ရှိတဲ့အသက်တွေကိုစက္ကန့်ပိုင်းအတွင်းမှာတဘာဝတရားဝါမျိုးပစ်လိုက်တဲ့အဖြစ်အပျက်တစ်ခုဟာမြန်မာနိုင်ငံမှာဖြစ်ပျက်ခဲ့ဘူးလေဆိုတာသိပါသလားဒါဟာ1945ခုနှစ်ဒုတိယကမ္ဘာစစ်မှာဖြစ်ပွားခဲ့တဲ့ရံပြဲကျွန်းအစုလိုက်အပြုံလိုက်မိကြောင်းစားခံရမှုပဲဖြစ်ပါတယ်ဒီဖြစ်ရဟာဂရိစံချိန်တင်တဲ့အထိကြောင်းမဖွယ်ကောင်းခဲ့ပေမဲ့တကယ်တမ်းမှာတော့ဒါဟာတမိုင်းအမှန်လားဒါမှမဟုတ်ရှေ့ကားထားတဲ့ဒဏ္ဍာရီတစ်ခုလားဆိုတာဒီနေ့မှာကျွန်တော်တို့ဝေဖန်ပိုင်ရှားကြည့်အောင်ပါမင်္ဂလာပါ Firefly မြန်မာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်1945ခုနှစ်ဇန်နဝါရီလနှောင်းပိုင်းမှာဗြိတိရှတပ်တွေဟာမြန်မာနိုင်ငံတောင်ပိုင်းရံမြဲကျွန်းကိုသိမ်းပိုက်ဖို့ကြိုးစားခဲ့ကြပါတယ်အဲ့ဒီချိန်မှာကျွန်းပေါ်မှာတက်ဆွဲထားတဲ့ဂျပန်စစ်သား1000နီးပါးဟာဗြိတိရှတပ်တွေရဲ့ဝိုင်းရံမှုကိုခံခဲ့ရပါတယ်ဂျပန်စစ်သားတွေဟာလက်နက်ချဖို့ငင်းဆန်ခဲ့ပြီးကျွန်းရဲ့တစ်ဖက်ကိုရောက်ဖို့အတွက်10မိုင်ခန့်ရှည်လျားတဲ့ဒီရေရွှွညွန်တော်ကြီးကိုဖျက်ဖို့အတွက်ဆုံးဖြတ်ခဲ့ကြပါတယ်ဒါသူတို့ဘဝရဲ့နောက်ဆုံးဆုံးဖြတ်ချက်ဖြစ်လာခဲ့ပါတယ်ရွှွညွန်တော်ထဲမှာစစ်သားတွေဟာခါးလောက်ထိနှစ်တဲ့ရွှွနေကြားမှာရုန်းကန်နေကြရပါတယ်သူတို့မှာတောက်ရည်မရှိစားတရားမရှိသလိုရှင်နဲ့အစိတ်ရှိတဲ့သရဝါတွေဒုက္ခပေးခြင်းကိုလည်းခံနေရပါတယ်ဒါပေမဲ့တကယ်ငရဲရတော့ညကြမှာစတာပါတိကျသဘာဝပညာရှင် Bruce White ကတော့ညမှောင်လာတာနဲ့အမျှရွှွညွန်တော်တွေကနေစက်တနတ်တန်နေအော်ဟစ်တန်နေမိချောင်းတွေရဲ့ဝါမျိုးတန်တွေကိုကြားနေရပါတယ်ရင်ငံမိချောင်းကြီးရဲ့တွားကြတဲ့မှာလူတွေဟာအယိုးကြေမွာပြီးပျောက်ကွယ်သွားကြပါတယ်မနက်လင်းတဲ့အခါမှာတော့ဂျပန်စစ်သား1000နီးပါးတဲ့ဟာအသက်ရှင်ကြံရစ်သူဟာ20နီးပါးပဲကြံရစ်တယ်လို့အဲ့ဒီညအကြောင်းကို Wildlife Scarf Near and Far South ထဲမှာရေးသားခဲ့ပါတယ်ဒီနေရာမှာကျွန်တော်တို့မေးခွန်းထုတ်စရာတစ်ခုရှိတာလူပေါင်း900ကျော်တညတဲ့မိချောင်းနေရအပြတ်အသက်စားတောက်ပြစ်နိုင်ပါမလားလူ900ကျော်စားဖို့ဆိုရင်မိချောင်းပေါင်းဟာ1000နဲ့ရှိပြီးအဲ့နေရာမှာရှိနေဖို့လိုအပ်ပါတယ်ဂျပန်စစ်သားတွေမှာတနတ်တွေပပါတယ်မိချောင်းနေရတနတ်ကိုကြောက်တတ်တဲ့တဘာဝရှိပါတယ်တမိုင်းပညာရှင်အချို့ကတော့စစ်သားတွေဟာမိချောင်းကြောက်သေးတာတင်မဟုတ်ဘဲနဲ့ရေတက်ခန်းလျှောက်ခြင်းတခြားယောဂတွေကြောင့်တိတ်ဆုံးတယ်လို့ယူဆကြပါတယ်ဒါကြောင့် Greenwich စံချိန်ကအဆိုးဝါးဆုံးမိချောင်းဘေးလို့ပြောခဲ့ပေမဲ့လက်တွေ့မှာတော့မိချောင်းတွေစားတောက်လို့တိတ်ဆုံးခဲ့တာထက်မိချောင်းတွေဟာတေပိတာအလောင်းတွေကိုစားတောက်ခဲ့တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီဖြစ်ရကလုံးဝအမှားကြီးတော့လည်းမဟုတ်ပါဘူးမြမရေငံမိချောင်းဟာကမ္ဘာပေါ်မှာအကြီးဆုံးနဲ့အနည်းအရှိဆုံးဒရဝါရီတွေကတစ်ခုဖြစ်ပါတယ်ပေ20ကျော်အထိကြီးထွားနိုင်ပြီးအကိုက်ခံရရင်ဖိအားဟာတစ်စတူယန်လက်မကို3900ပေါင်ထိရှိပါတယ်ဒီကိုက်အားဟာဘယ်လောက်ထိပြင်းလဲဆိုရင်တည့်ရဲ့ရှီမလေးကိုအရွယ်ရောက်ပြီးသားရှီမတကောင်အားနဲ့တက်နှင်းလိုက်တဲ့လောက်အထိကိုပြင်းပါတယ်တာမန်လူတယောက်ရဲ့ကိုက်အားထက်အစပေါင်း20ကျော်ပိုပြင်းတဲ့အတွက်မိချောင်းရဲ့မေယိုကြားကိုရောက်သွားတဲ့ဘယ်အရာမဆိုပြန်လဲလွတ်မြောက်ဖို့ဆိုတာခင်းရင်ပါတယ်ရံမြဲကျွန်းကဒီကျော်ဟာသူတို့အိမ်လိုဖြစ်တဲ့အတွက်ကျူးကျော်လာတဲ့စစ်သားတွေကိုသူတို့တိုက်ခိုက်ခဲ့တယ်ဆိုတာကတော့ငြင်းလို့မရတဲ့အမှန်တရားတစ်ခုပါပဲဒါပေမဲ့ဒီနေရာမှာလူတွေမသိသေးတဲ့စိတ်ဝင်စားစရာကောင်းတဲ့အလှည့်ပြောင်းတစ်ခုရှိနေပါတယ်အဲ့ဒါတော့နှစ်ပေါင်းများစွာကြာအောင်ဒီဖြစ်ရပ်ကိုကမ္ဘာအဆိုးဝါးဆုံးမိချောင်းတိုက်ခိုက်မှုအဖြစ်အတိအမှတ်ပြုခဲ့တဲ့ Greenwich စံချိန်အဖွဲ့ဟာမကြသေးခင်ကမှဒီစံချိန်ကိုသူတို့ရဲ့မှတ်တမ်းနေပြီးတဲဝင်ပယ်ဖျက်လိုက်ပါတယ်တကယ်တော့ဒီစံချိန်ကို2010ပြည့်နှစ်ဝန်းကျင်မှာပညာရှင်တွေကပြန်လည်စစ်ဆေးခဲ့ပါတယ်ပယ်ဖျက်ရတဲ့အဓိကအကြောင်းရင်းကတော့3ချက်ရှိပါတယ်မျက်မြင်သက်သေတဦးလည်းရှိခြင်းဒီဖြစ်ရပ်တစ်ခုလုံးကိုမှတ်တမ်းတင်ခဲ့တာကတော့ဗြိတိရှစစ်သား Blue White တဦးလည်းဖြစ်ပါတယ်တကယ်တော့ဗြိတိရှနဲ့ဂျပန်စစ်တပ်မှတ်တမ်းတွေမှာမိချောင်းစားလို့လူအစုလိုက်အပြုံလိုက်တေဆုံးနေဆိုတဲ့မှတ်တမ်းတစ်ခုမှမတွေ့ခဲ့ပါဘူးဇီဝဗေဒအရမဖြစ်နိုင်ခြင်းတဘာဝပညာရှင်တွေကတွက်ချက်ကြည့်တဲ့အခါလူတစ်ချောင်း
လူတစ်ထောင်ကျော်တညရဲစားနိုင်မှုဆိုရင်အဲ့နေရာမှာမိချောင်းပေါင်းအကောင်ပေါင်းထောင်နဲ့ရှိပြီးရှိဖို့လိုအပ်ပါတယ်မိချောင်းတွေဟာနယ်မြေအစွဲကြီးတဲ့တရားတွေဖြစ်လို့တနေရာထဲမှာအဲ့လောက်အကောင်ရည်တွေငြင်းနေထိုင်မှုဆိုတာတဘာဝတရားအရာမဖြစ်နိုင်ပါဘူးအကြောင်းရင်းအစစ်မှန်ကိုပြန်လည်ရှာဖွေတွေ့ရှိခြင်းနောက်ပိုင်းမှာတော့ကျန်ရစ်သူတွေနဲ့သမိုင်းပညာရှင်တွေဖော်ပြလာတော့ဂျပန်စစ်သားတွေကမိကြောင်းကိုက်လို့တည်ဆုံးတာထက်တောက်ရည်ပြက်လက်တာငှက်ဖျားယောဂဖြစ်တာနဲ့ဒီတခြားစစ်သားတွေဝမ်းဝန်းပစ်ခဲ့လို့တည်ခဲ့ရတာလို့ဆိုပါတယ်မိကြောင်းတွေကတော့တည်ဆုံးသွားတဲ့အလောင်းတွေကိုလာရောက်စားတောက်ရှင်းလင်းပေးတဲ့အဆင့်မရှိပါတယ်ဒါဆိုရင်ဒီဖြစ်ရက်ကလိန်ထားတာလားလုံးဝလိန်ထားတာတော့မဟုတ်ပါဘူးမိကြောင်းတိုက်ခိုက်မှုရှိခဲ့တာတော့အမှန်ပါပဲဒါပေမဲ့ Granite အဖွဲ့ကတော့လူပေါင်း900ကျော်တညရဲမိကြောင်းစားခံရတယ်ဆိုတဲ့ကိန်းဂဏန်းဟာခိုင်မာတဲ့သက်သေမရှိတဲ့စစ်ပွဲတန်တာကြီးတစ်ခုသာဖြစ်တယ်လို့ဆုံးဖြတ်ပြီးစံချိန်မှတ်တမ်းကိုပယ်ဖြတ်ခဲ့တာဖြစ်ပါတယ်ကဲခုဆိုရင်တော့ Granite စံချိန်ရအောင်ပယ်ဖြတ်လိုက်တဲ့ဒီဖြစ်ရဲ့နောက်ွယ်ရအမှန်တရားကိုကျွန်တော်တို့သိပါပါပြီခင်ဗျားတို့ဘယ်လိုထင်ပါလဲဒါဟာစစ်ပွဲအတွင်းကဒီတခြားတွေရဲ့စိတ်သက်ဖြစ်စီရေးလားဒါမှမဟုတ်မှတ်တမ်းမတင်နိုင်ခဲ့တဲ့တကယ်ငရေကိုင်းလားကွန်မန့်မှာကြီးပြီးသွားကြပါအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ